စစ်တူကိုကုသိုလ်နဲ့အကုသိုလ်လို့ဖြစ်နေပါလေအကုသိုလ်ကမကောင်းဘူးကုသိုလ်ကကောင်းတယ်ပေါ့ဟိုမတရားတာမကောင်းဘူးလို့တရားတာကောင်းတယ်ပေါ့အကြတော့ဒါလည်းဟိုဟိုတော့လောက်ကြမှာလေမြတ်စွာဘုရားကမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားတယ်မကောင်းမှုရှောင်ကကောင်းမှုဆောင်အောင်ပဲပထမဆင်းအဘိဓမ္မာဖြူအောင်စိတ်ကိုထားဆိုရဲ့နောက်တစ်ဆင့်ရှိတာအဲ့တော့ကုသိုလ်အကုသိုလ်လို့ပဲဆရာကတရားတယ်မတရားဘူးဆိုတာကဆွန်းနှစ်ဖက်လေးတွေဖြစ်နေပြီလေဒါနောက်ကြစဉ်းစားတတ်ဟိုဆရာကကုသိုလ်လည်းဆွန်းတစ်ဖက်ပဲအကုသိုလ်လည်းဆွန်းတစ်ဖက်ပဲဘာဖြစ်လို့လဲဆိုဒီတိုင်းတော့နားမလည်နိုင်ဆရာကဒီဒီ concept လေးတွေတဖြည်းဖြည်းရလာပါဘာဘာဖြစ်လို့လဲဆိုတော့ကုသိုလ်ဆိုတာကသူအကုသိုလ်ကိုပယ်လို့ကုသိုလ်ဖြစ်နေရတာအကုသိုလ်ရှိနေလို့ဒီအကုသိုလ်ပယ်တဲ့ကိစ္စကိုပဲဆိုတော့ကုသိုလ်ဘာနဲ့တူလဲဆိုတော့ယောဂနဲ့ဆေးဆိုရင်ယောဂအရင်ဖြစ်တယ်ယောဂအရင်ဖြစ်လို့ဒီတိရွတ်လေးစားလိုက်လို့ဒီယောဂပျောက်တယ်ဆိုရင်ဒီတိရွတ်ကဘာဖြစ်သွားဆေးဖြစ်သွားတာသူကယောဂကိုပယ်နိုင်တဲ့တတ္တိသူတက်မှရှိသွားသူကဆေးမီသွားတာတိရွတ်ကမနောစတဲ့ဒီတိရွတ်ကြီးကဆေးအနေနဲ့ဖြစ်တာဟုတ်ယောဂပယ်နိုင်တဲ့တတ္တိရှိလာလို့သူ့ဆေးအဲ့တော့သူ့ကိုစားကောင်းကောင်းနဲ့ယောဂလည်းမရှိတော့သူစားကောင်းကောင်းနဲ့စားတယ်ဆိုရင်သူကဆေးလို့ယောဂပယ်တဲ့ကိစ္စမရှိတော့ဆေးလို့လည်းအမြင်မရတော့ဘူးအာဟာရလို့ပဲအမြင်ရတာပေါ့နော်ဒီဟာလေးကဟိုတအားလှတယ်အဲကိုယ့်ရဲ့ဒီဟာလေးကိုကိုယ်ကပိုင်ထားမှအဲ့တိုင်မှာဖျားယဟန္တာတို့မှာအကုသိုလ်မရှိတော့တဲ့အတွက်ဒီသတိတွေစေဉ္နာတွေမေတ္တာတရားတွေရှိနေတယ်လေဒါတွေကကုသိုလ်မဖြစ်တော့ကျွန်တော်တို့မှာတော့ဟဲ့ဒီအကုသိုလ်တွေကိုပယ်ဖို့လှူဖို့တန်းဖို့စေတနာတွေရှိနေကြပါတော့เนาะအဲ့တော့ဒီစေတနာတွေလှုပ်လိုက်တဲ့ခါကျလောဘအကုသိုလ်တွေပေါ့ကိုသိမ့်ပိတ်ထားတဲ့စေတနာနဲ့ဆွန့်ရတာလောဘကိုဆွန့်တော့ဒီစေတနာဘာဖြစ်နေတော့ကုသိုလ်ဖြစ်တယ်ဘုရားရဟန္တာတို့ကြတော့ဒီလောဘမရှိတဲ့အတွက်စေတနာနဲ့လောဘဆွန့်စရာမလိုတော့ဘူးဒါပေမဲ့စေတနာတော့ရှိတာပဲလေဘုရားရဟန္တာတို့လည်းဒါပေမဲ့ဒီစေတနာကုသိုလ်မဖြစ်တော့ဘူးအဲ့တိုင်မှာမေတ္တာတရားပေါ့နော်ဆရာတို့ကဒေါသရှိနေရောမေတ္တာထားရတဲ့အတွက်ဒီမေတ္တာဒေါသကိုပယ်တဲ့ကိစ္စရှိနေရောအကုသိုလ်ပယ်တော့ဒီမေတ္တာတရားကုသိုလ်ဖြစ်ဖြစ်ဘုရားရဟန္တာတို့ကြတော့ဒီဒေါသအကုသိုလ်မရှိတဲ့အတွက်ဒီမေတ္တာထားလဲသူကဒေါသပယ်တဲ့ကိစ္စမရှိတော့ဘူးဆိုတော့ကုသိုလ်မမီတော့နော်အဲ့တော့မှကုသိုလ်အကုသိုလ်ဆိုတာကအစွန်းတစ်ဖက်ပေါ့နော်ဆရာတို့ကအဲ့တော့ဒီတိုင်းကြီးတော့နားမလည်နိုင်နားမလည်နိုင်ခံယူရတာနည်းနည်းခက်တယ်ပေါ့နော်အဲ့တော့ဆရာဗာလီနဲ့လူတွေကိုနားလည်အောင်ပြောလဲဆိုတော့ဆရာတို့ယုတ်တင်နေနေဆိုလဲတဘာဝပဲယုတ်တင်နေနေဆိုတဘာဝစေတနာလဲတဘာဝဆရာပြောတင်တာအဲ့တော့မောင်နာတရားလားမတရားဘူးလားဆိုတာမောင်နာတဘာဝပဲတရားတာလည်းမဟုတ်ဘူးမတရားတာလည်းမဟုတ်ဘူးတဘာဝရောက်တာအဲ့ဒီတိုင်းပဲဟိုမိုးရွာတာတရားလားမတရားလားဆိုတော့မိုးရွာတာတရားတာလည်းမဟုတ်ဘူးမတရားတာလည်းမဟုတ်ဘူးတဘာဝတရားပဲဆရာတို့ကတဘာဝတရားတွေကတရားတာလည်းမဟုတ်ဘူးမတရားတာလည်းမဟုတ်ဘူးဒီလိုလေးနားလည်လားနားလည်လားအဲ့တော့ယုတ်တင်နေနေရနောက်ကြအဲ့လိုလေးသဘောပေါက်လာလို့ရှိရင်သဘောပေါက်လာဆိုအမှန်မြင်သွားတာပေါ့နော်အမှန်မြင်သွားတော့မောဟကင်းတော့လောဘလည်းငြိမ်ဒေါသလည်းငြိမ်ဆိုတော့အဲ့ဒီအနေထားတစ်ခုကိုရောက်သွားပြီဆိုရင်တဒီအစွန်းနှစ်ပါးတွေကနေလွတ်မြောက်လာတယ်ပေါ့နော်ဒီအစွန်းနေရာနေအဲ့တော့မတရားတာနေတရားတာတော့လောအောင်မတရားတာနေကြမှာကိုယ်ထဲမှာမတရားတဲ့ကိစ္စတွေမရှိတော့ဘူးဆိုရင်မတရားတဲ့ကိစ္စမရှိရင်တရားရတာလည်းမဖြစ်တော့သဘာဝတရားကြီးอ่ะအဲ့ဒါကိုဆရာတို့ကဒီတရားဆိုတာကတော့လောကတမတ်ချက်ရပြောပြနေလေအမှန်တရားပေါ့နော် truth ကိုတွေ့တာအင်္ဂလိပ်လိုတော့ truth for truth ပေါ့သစ္စာတရားပေါ့ရိုးရိုးတရားမဟုတ်ဘူးသစ္စာတရားဖြစ်နေဆရာတို့တရားတယ်မတရားတယ်ဆိုတာသစ္စာအဆင့်မရောက်သေးဘူးပေါ့နော်ဆရာတို့ကသစ္စာအဆင့်ကိုမရောက်သေးဘူးဟုတ်လားဒီတရားတွေမတရားတယ်ဆိုတာသီလပိုင်းဆိုင်ရာတွေရှိမယ်တမာတိပိုင်းဆိုင်ရာတွေရှိမယ်ဒီပညာပိုင်းဆိုင်ရာကြရင်အဲ့လိုမဟုတ်တော့ဆရာတို့မြစ်စိမပရိပရာဆိုတာအစွန်းနေလွတ်သွားတယ်တရားလေးတွေလည်းသီလတမာတိပညာပေါ့နော်ဒီရှုထောင့်လေးတွေကနေပြီးတော့ဟိုအင်္ဂလေးရံနေကြီးတက်လာအပေါ်စီးမြင်တတ်လာတာပေါ့ဒါဟုတ်လားဒီလိုမြင်တတ်ဖို့ကလည်းဒီတဖြည်းဖြည်းတော့ရှိဒီပထမဆုံးတော့အဲ့လိုကိုစဉ်းစားတတ်ခဲ့သေးတာပေါ့နော်အဲ့လိုမြင်ရမယ်မြေစိမပရိပရာသူရဲ့အစွန်းနှစ်ပါးဘယ်လိုလွတ်လဲဆိုတာဒါတဖြည်းဖြည်းနားလည်လာလောကအိမ်မှာဆရာဥပမာလေးပြောပြတယ်ကွင်းမြင့်ကြီးထဲမှာတံခါးပေါက်လေးထောင်တာဟိုဘက်ဒီဘက်ဖြတ်သွားကွင်းမြင့်ကြီးထဲမှာဖြတ်သွားတဲ့အတွက်သူကဝင်တယ်လို့လည်းပြောလို့မရဘူးထွက်တယ်လို့လည်းပြောလို့မရဘူးဒါပေမဲ့အဲ့ဒီတံခါးပေါက်လေးရဲ့ဟိုဘက်ကိုခြံလေးခတ်လိုက်
ခလိုက်တာနဲ့အဲ့ဒါအတွင်းဖြစ်သွားတယ်အတွင်းဆိုရင်ဝင်းနေဟိုဘက်ကအပြင်ဖြစ်တယ်အတွင်းရှိလို့အပြင်ဖြစ်တယ်အတွင်းရှိရင်အပြင်မရှိဘူးအဲ့ဒါဆုံးတစ်ပါးဖြစ်ဖြစ်သွားတာတကယ်လို့ဟဲ့အဲ့တော့တရားရဲဆိုတာကတော့မတရားရဲရှိနေလို့ဒီမတရားရဲကိစ္စတွေကိုပယ်ရတဲ့လုံလုံနေလို့သူကတရားတာလို့ဖြစ်တာအဲ့ဒါမဲ့ကုသိုလ်ဆိုရလဲအကုသိုလ်တွေရှိနေတဲ့အတွက်ဒီအကုသိုလ်တွေကို
ဒီတရားလေးကနောက်ကြပြည်ပြည်နားလည်လာလေးเนาะဒီလိုတပြည်ပြည်သဘောပေါက်လာမှာဖြစ်ပါတယ်အဲ့တော့ဒီတဘာဝတရားတွေကိုမြင်လာဥပမာမြင်ရတဲ့အတန်တန်တစ်ခုကိုတကယ်သိသွားတယ်ဘယ်နေရာမှမကျင်းဘူးလို့သိသွားရင်သူ့မှာဘာဝရှိတော့နေရမှာတဘာဝကိုတကယ်ကိုယ်ကိုယ်တိုင်နဲ့တဘာဝ တဘာဝတရားတွေကိုမြင်လာလို့ရှိရင်ဘုံမုံတိုင်းကိုမကောင်းဘူးပေါ့နော်လေပြေလေငင်းကိုကောင်းတယ်ဆိုပြီးတော့ကိုကဒီလိုစဉ်းစားတာနောက်ကြတဲ့မုံတိုင်းနဲ့တဘာဝပဲလေပြေလေငင်းနဲ့တဘာဝဆိုတော့ဆရာကိုကြိုက်တယ်မကြိုက်ဘူးပေါ့နော်ကြိုက်ရင်တော့လောဘဘက်ကိုညှို့တော့မယ်မကြိုက်ရင်ဒေါသဘက်ကိုသူကညှို့တော့မယ်ပေါ့နော်ဒီဘက်ကိုသွားတော့မယ်ဆိုတော့အဲ့ဒီဟာတွေပျောက်သွားတာပေါ့အဲ့တော့မုံတိုင
ရှိရပြင်ပေါ့နော်အဲ့လောက်ပဲသွားတော့တာအမှန်ကိုသိတယ်လေပြေလေချင်းလာလဲကို့ဘာသူအဆင်ပြေလို့လေးနေတတ်လာတယ်ကြိုက်လာရည်လက်လို့လဲဖေဗာမှာမဟုတ်ဘူးဒီမုံတိုင်းကြီးကိုလည်းမကြိုက်ဘူးဆိုတော့ opposite လောက်တာမဟုတ်ဘူးဒီ fever ring နဲ့ opposite ကြီးအကုန်လောဘနဲ့ဒေါသတွေပေါ့နော်ဒီဟာတွေဖယ်ရှားသွားနိုင်တယ်ဘာဖြစ်လို့လဲအမှန်တရားတစ်ခုကိုမြင်သွားလို့ပေါ့နော်ဒီဒီအလေးအဲ့တော့နေရထင်ရတဲ့အပေါ်မှာ तू က stability ပေါ့အားလုံးပေါ်မြတ်မြတ်တတာဆိုတော့ရှုထောင့်နေရနေပြီးတော့နေတက်လာတာပေါ့တော့ရင်တရားတယ်ဆိုရင်လည်း तू သဘောကျတာနောက်ကလောဘကလိုက်ချင်တယ်မတရားဘူးဆိုလို့ရှိရင်လည်းစိတ်ကဒေါသဖြစ်ချင်တယ်မကြိုက်တဲ့သဘောတွေကအဲ့တော့ပထမပိုင်းနေရတော့ဒီတိလာနေတမာရိနေတွေမှာပေါ့နော်တိလာနေရတော့ဆရာတို့ကဒီတရားတာမတရားတာကိုစောင့်ထိန်းရတာပေါ့ဥပုသ်စောင့်တာပဲဖြစ်တိလာတွေစောင့်ထိန်းနေတမာနိနေကြတော့သူကအဲ့လိုဇွကြီးစောင့်ထိန်းနေတယ်အမလို့တော့သူကပါဝါတစ်ခုရပါဝါတစ်ခုရဆရာဥပမာဗာလိနဲ့ဥပမာပေးလဲဆိုတော့လေတိလာတမာနိပညာရှိတော်ကလေးကနေအင်ကန်ကနေကြည့်တတ်ဖို့လို့ဆရာနည်းနည်းလေး message ပေးတာပါစနစ်တစ်ခုလေးကိုရအောင်ဆရာတော့ problem တစ်ခုကိုရှင်းနေဆိုရင်ဟိုတိလာရှိတော်ကလည်းကြည့်ရမယ်တမာနိရှိတော်ကလည်းsolving ဒီပြဿနာတွေကိုရှင်းထုတ်တဲ့အခါမှာဒီလားရှိတော့ကလည်းဆရာတို့ကစဉ်းစားရမယ်တမာရီရှိတော့ကလည်းစဉ်းစားရမယ်ပညာရှိတော့ကလည်းစဉ်းစားရမယ်အဲ့ဒါဆို complete set ရတယ် solution တခုကဒီလိုနားလည်လားเนาะအဲ့တော့ဆရာဥပမာလေးဖြစ်ရဟိုလမ်းပြောင်းလမ်းတစ်ခုကိုပေါ့เนาะပြောင်းပြန်ဟိုစီးရင်တော့လွတ်လွတ်ကူထွက်ရနှုတ်ဝင်ပြောင်းပြန်မဟုတ်တော့တပတ်ကြီးပတ်နေရအဲ့တော့လူတိုင်းကနင်းနင်းနန်းနားဥပဒေချိုးဖောက်ချင်တာပေါ့ပြောင်းပြန်စီးကြတယ်ဒါပေမဲ့အဆောင်ကရဲရှိနေတော့ပြည့်ရှိနေတော့အဲ့လိုကြရင်တော့မစီဘူးကအဲ့တော့ပြောနေတာတီလာတစ်ခုဆိုတာအကြောက်တရားတစ်ခုရှိမှအဲ့တော့ဒီတီလာကိုထိမ့်သိမ်းဆောင်လျှောက်တာတီလာနေရဖောက်ချင်တယ်လေးရင်တော့ချိုးချင်တယ်တီလာဟာအကြောက်တီလာမှာဟဟလားဘာလို့လဲတမာရိကြတော့သူအဲ့လိုဖောက်ချင်တဲ့စိတ်မရှိတော့အဲ့လိုလေးရင်လက်တလို့တွားချင်တဲ့စိတ်လည်းမရှိတော့တမာရိဆိုတာတီဂျီတွားတဲ့စိတ်တည်းဟိုတမာရိချိန်ခွင်းဆိုတာမှန်မှန်ကန်ကန်လေးသူလှုပ်တက်တိလာမတရားတာကိုစောင့်ထိန်ရတယ်။တမာရိနေကြတော့တရားသဖြင့်လုတ်တက်သွားတရားတာလေးကိုနှက်တက်သွား။ဒါပေမဲ့ तू မတရားတဲ့လူကိုသူနဲ့အပြစ်မြင်တယ်။ तू ကအဲ့လိုလေးရှိရမတရားတဲ့လူတော့မကြိုက်ပြန်ဘူး။ तू ကပြဿနာ။မတရားတဲ့လူပေါ်မှာလည်းအပြစ်တစ်ခုလိုမြင်တယ်။အဲဒီ तू ကိုယ်တိုင်ကလည်းတရားတာကောင်းတယ်။ဒါပေမဲ့ तू ကဟိုဘက်ကို तू ကအပြစ်တစ်ခုပြန်မြင်တယ်။အဲ तू ကအဲ့လိုလေးဖြစ်တယ်။ဟိုပညာကျမ်းမှာအဲ့အပြစ်လည်းမမြင်တော့ဘူးပေါ့နော်။အဲ तू လည်း तू အကြောင်းကျိုးနဲ့အဲကိုလည်းကိုကသူအကြောင်းကျိုးနဲ့ဆိုတော့ဒီပညာရှိတော်တွေကနေပြီးတော့ဟိုစဉ်းစားတတ်လာဘောနော်သူအကြောင်းနဲ့သူကျိုးလေးတခုကိုဒါဥပမာလေးပြောပြတာပါတိလနေရာလဲစဉ်းစားတတ်မယ်တမာတိနေရာလဲပြဿနာတွေကိုစဉ်းစားပညာနေရာလဲစဉ်းစားပြီးတော့ပညာနေရာတော့တရားတွေမတရားတွေဆိုတော့အစွန်းတွေလွတ်သွားတာပေါ့သူကသဘာဝတခုတွေမြင်သွားတာပေါ့သူကိုယ်တိုင်သဘာဝတရားတခုလို့ခံစားတော့မုံတိုင်းကိုလည်းအပြည့်မမြင်တော့လေးပြင်းလေးချင်းကိုလည်းအဲဒီ
นี่แต่นี่จริงไม่ใช่หรอกปะเนาะแต่ตัวนี้เด็ดตัวเลยตัวบอลลีบ่าไอ้น่ะเปลี่ยนนั่นก็กูจริงสาดเดียวปะกูจริงสาดเลยสุดาเสียแต่กูจะเนี่ยเปลี่ยนสามาปะเนาะเพื่อเดียวบาปิลีเอ้ยเบียวไล่เลยสุดาแต่จิลีบาลีเบียวได้ปะแต่จิลีบาลีจังเนี่ยเบียวน่ะกูเลยแต่จิลีบาปะเนาะตัวเป็นนี่แหละแต่จิลีบาปะเนาะแกจะเสียลุลุนี่ตัวเสียวที่แกจะยืมเงินนี่ไปลาไปเสียดอกน่าตุลอยู่นะเสียวจีมาแดงเนี่ยไอ้ตัวเป็นลีดตัวยีลองตัวเป็นลีดอ่ะตัวยีชามาต้องได้บุหรี่ตุลลาลองไปมาตัวอ่ะไอ้จงลีดนั่นเสียตัวตั้งลอยอ่ะเสียตั้งลอยอ่ะตัวที่ตัวเป็นยูลีดีนั่นตัวเองเลยเสียกูจินสาดแต่ก่อนตัวเป็นลีดังกูจินสาดเองแต่ตัวไอ้สุดยอมเนี่ยไอ้เนาะที่กูจินสาดเนี่ยส่วนอะไรที่ยูนั่นตัวลีดีก็มันตีลายที่กูจินสาดสิ่งที่พี่ลายด้วยคุณว่าลูกที่ไปกับพี่มาดูดีอะไรดูปะเนาะผมยึดเดียอารมณ์ฉันน่าจะยินดีมีแต่ดีอะไรสิ่งที่ต่างกูเปล่าสั่งสอนไปในมือส่วนกูน่าดีอะไรที่เขาหน้าลีดมีอะไรกูมามุริดาปะเนาะพี่ชื่ออะไรฮาลีดอารมณ์ประมาณเลยยิ้มยาปะเนาะดูดูตัวท่านไหนเนี่ยทำอยู่ลีดสิเทมาขันซาลามาปะไอ้เราดีกูเจนซาเรกูเจนซาเรสัสยาผมปกูนี่เนี่ยหมดดอกไปเนี่ยที่ยุ่งแน่ตัวที่ยากเตะกูยิ้มสั่นฮาเลียจะมาตัวเป็นเนี่ยกูเนี่ยว่าตุลาเลยนะตัวเป็นมาเรามากูยิ้มสั่นได้ละเลยไปแต่เราไม่ยอมเปลี่ยนละไอ้ลูกเรื่องมีนละนะพอยุ่งตัวชิ้นนี้เรื่องมีนละนะพอเนาะตุเล่อูนาดีไปกูเล่ตัวเป็นอูบิโอที่พี่ยิ้มอยู่ตีตัวกูเล่อูบิโอยิ้มอยู่ตีด่าว่าไปตุลูว่าไปยุ่งตัวว่าเนาะไอ้แม่กูว่าตัวเป็นเนี่ยกูเนี่ยตุเล่ลูกมาขันซาบุเดือบบ่เนาะไอ้ลูกเรื่องว่าตัวบ่าวีที่เราไว้วันสุดนี้จะได้เสียทุกที่ที่มาเลย